အားလုံးပဲမင်္ဂလာပါဒီနေ့တော့မလှည့်ဖြစ်တာကြားတဲ့ machine learning အကြောင်းကိုနည်းနည်းလေးပြောချင်ပါတယ်ဒီအပိုင်းမှာတခြားဘာသာရပ်တွေကို record လုပ်နေတာနဲ့ machine learning အကြောင်းကိုမပြောဖြစ်ဘူးပေါ့နော်အဲ့တော့ဒီနေ့ပြောပြမှာကဘာကိုပြောပြချင်တာလဲဆိုတော့ unsupervised machine learning method တစ်ခုဖြစ်တဲ့ clustering အကြောင်းကိုပြောပြချင်တာပါများသောအားဖြင့်ကျွန်တော်က supervised machine learning ကိုဘာကြောင့်အဓိကပြောပြတယ်လဲသင်ဖြစ်တယ်လဲဆိုတော့ကြတော့ဒီစပြီးတော့လေ့လာတဲ့လူတွေအတွက်ဒါကအခြေခံလည်းဖြစ်တယ်ဒါကိုသိထားမယ်ဆိုရင်နောက်သွားလို့ရတာရှိရပေါ့เนาะဒါကြောင့်မလို့ supervise ကိုပဲများသွားပြီးပြောဖြစ်တယ်ဒါပေမဲ့ဒီနေ့သင်ခန်းစာမှာတော့ဘာကိုပြောပြချင်လဲဆိုတော့ unsupervised machine learning method တွေကတစ်ခုဖြစ်တဲ့ clustering ပေါ့เนาะ clustering method ကိုပြောပြချင်တာပါအဲ့တော့ clustering method ကိုပြောပြတဲ့အခါမှာဒီလက်တွေ့ပေါ့เนาะတကယ်လက်တွေ့အသုံးချထားတဲ့ပုံစံလေးနဲ့ပြောပြချင်ပါတယ်အဲ့တော့လက်တွေ့သုံးချထားတဲ့ပုံစံလေးဆိုတာဘာလဲလို့ပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင်ပညာရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်အလုပ်ကိုင်းခွင့်လန်းနေတာပဲဖြစ်ဖြစ်ဒီအခွင့်အလမ်းတွေမှာလိုအပ်ချက်တွေရှိတယ်ပေါ့နော်အဲ့တော့အကန့်အသတ်တွေရှိတယ်ပေါ့အဲ့တော့အကန့်အသတ်တွေရှိတဲ့အခါမှာလူငယ်အများစုကနိုင်ငံခြားကိုထွက်ဖို့အတွက်စူးစမ်းလာကြတယ်ပေါ့နော်စူးစမ်းလာကြတယ်အဲ့ဒီထဲမှာပညာတတ်တွေထွက်တာနဲ့ပညာတတ်ဆိုတဲ့နေရာမှာဘွဲရတွေပေါ့နော်ဘွဲကိုbachelor ရအနည်းဆုံးရထားပြီးသားလူတွေရဲ့ဒီအလောက်ကန်ရှောက်မှုပုံစံနဲ့ bachelor မရသေးတဲ့လူတွေရဲ့အလောက်ကန်ရှောက်မှုပုံစံနဲ့မတူဘူးပေါ့နော်အဲ့တော့ဒီနေရာမှာကျွန်မပြောဒီကျွန်တော်တို့လုံးမဲ့ဒီနေ့အသုံးချသွားပြမယ် clustering method ကိုအသုံးချသွားပြမယ်နေရာကဘာအတွက်အဓိကယူရတာလဲဆိုလို့ရှိရင်အရန်လိုဘွဲရပညာတတ်တွေမဟုတ်ဘဲနေတာမန်ပေါ့နော်တာမန်လူငယ်တွေအလောက်ရှာလို့ရမယ်ပုံစံကိုဥတည်ပြီးတော့သွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဂျပန်တို့ Thailand တို့ Korea South Korea ပေါ့နော်တောင်ကိုရီးယားကဒီမြန်မာလူငယ်တွေအများစုအလုပ်ရှာအများဆုံးပေါ့နော်အသွားဆုံးနိုင်ငံတွေဖြစ်တယ်ပေါ့အဲ့တော့ဒီနေ့ဒီဗီဒီယိုလေးမှာတော့ကျွန်တော် Thai နိုင်ငံကိုပဲအဓိက target ထားပြီးတော့လုပ်ထားတဲ့ research လေးတစ်ခုကိုရှင်းပြပြချင်တာဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံကိုသွားတဲ့အခါမှာကျွန်တော်တို့ကဒီတာမန်ပုံမှန်ပေါ့နော်ပုံမှန်လေးစက်ရုံတွေအလုပ်ရုံတွေကနေသွားတဲ့ဒါကလည်းလမ်းကြောင်းတစ်ခုပေါ့နော်ဒီလမ်းကြောင်းကလည်းငကိုတွေကလည်းရှိခဲ့တယ်အခုမှလည်းရှိနေတယ်ဒီပွဲစားတွေကနေတစ်စစ်သွားကြတယ်ပေါ့နောက်တစ်ခုဒီနေရာမှာပြောချင်တာကကြတော့ဘယ်ဟာကိုပြောချင်တာလဲဆိုလို့ရှိရင်အလုပ်ခေါ်စာတွေပေါ့အလုပ်ခေါ်စာတွေဆိုတဲ့နေရာမှာ IT ပညာရှင်တွေ engineer ပညာရှင်တွေမဟုတ်ဘဲနဲ့ဟိုမှာ10 rand အောင်အစင်းလောက်ဒါမှမဟုတ်လို့ရှိရင်လည်းဒီတာမန်ပေါ့နော် vocational သင်တန်းတက်ထားတဲ့လူငယ်တွေတွားလို့ရတဲ့အလုပ်မျိုးတွေပေါ့နော်အဲ့ဒီအလုပ်မျိုးတွေကိုကြည့်ချင်တာဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုကြည့်ဖို့အတွက်ဘာလုပ်ထားလဲဆိုလို့ရှိရင်ဒီ Thai နိုင်ငံမှာရှိနေတဲ့ဒီ job website တွေပေါ့နော်အဲ့တော့ job website တွေကမှjob website တစ်ခုကနေပြီးတော့မှ data တွေကို collect လုပ်လိုက်တယ်ပေါ့အဲ့တော့ data တွေကို collect လုပ်လိုက်တဲ့အခါဒီတကယ်တော့ web scraping နဲ့လည်း collect လုပ်ရပါတယ်ဒါပေမဲ့သူတို့ရဲ့ website မှာလည်းသူတို့ကကန့်သက်လုပ်ထားတယ်ပေါ့နော် web scraping မလုပ်ပါနဲ့လို့တားမြစ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေရာမှာတော့ဘာကိုအသုံးပြုထားသလဲဆိုလို့ရှိရင် manual data collection ကိုအသုံးပြုထားပါတယ်အဲ့တော့သူတို့ရဲ့ website ကိုသွားကြည့်လိုက်လို့ရှိရင်အလုပ်ခေါ်စာတွေဒီလိုပုံစံမျိုးနဲ့တွေ့ရတယ်ပေါ့နော်အဲ့တော့သူ့မှာ job description တွေပါမယ်ဘယ်လိုလူတွေကိုအလုပ်ရှာနေလဲဆိုတာကိုပါမယ်ပေါ့အဲ့တော့မှကျွန်တော်ကဘာလုပ်လိုက်လဲဆိုတော့ volunteer အဖွဲ့တွေနဲ့ manual collection လုပ်တဲ့အခါမှာ data ကို collect လုပ်တဲ့အခါမှာသူတို့ကိုtable form ပြောင်းခိုင်းတာပေါ့နော်ခုနကကြော်ညာရှိနေတဲ့ unstructured data ကို table form ကိုပြောင်းခိုင်းတယ်အဲ့တော့ table form ကိုပြောင်းတဲ့အခါမှာသူတို့ဒီ manually ပဲထည့်ပေးတယ်နှစ်ခုပေါ့ column နှစ်ခုထည့်ပေးတယ်ပထမတစ်ခုက job title ဒုတိယတစ်ခုက skills and responsibility ဆိုပြီးတော့မှထည့်ပေးတယ်ပေါ့အဲ့တော့ဒီမှာနှစ်ခုရှိသွားပြီဆိုတော့ကျွန်တော်တို့ဒီ collect လုပ်လိုက်တဲ့ data ဒီဘယ်ကနေဘယ်ကို collect လုပ်လိုက်တယ်လဲဆိုလို့ရှိရင်ကျွန်တော်ထင်တယ်နော် January ကနေ no sorry April ကနေ June 2023ဆိုတော့ April May June နှစ်လမပြည့်ဘူးနှစ်လမပြည့်တဲ့ကာလလေးမှာကြော်ညာပေါင်း152ခုကို collect လုပ်ဖြစ်သွားတယ်ပေါ့နော်ဒီတက်လည်းများနိုင်တယ်ဆိုတော့စဉ်းစားကြည့်ရင် job title ပေါင်းဘယ်လောက်ရှိတယ်ဆိုတော့152ခုရှိတယ်ဒါပေမဲ့ job title တွေဒီတစ်ခုနဲ့တစ်ခုမတူတာသာအတိအကျမတူတာသာဖြစ်တယ်သူရဲ့သဘာဝနဲ့သူရဲ့ nature လောက်ရမယ့်ပုံစံဒီတူကောင်းတူနိုင်တယ်ပေါ့နော်ဆိုတော့ဒီအလုပ်အခေါ်စာ152ခုကိုကျွန်တော်က analyze လုပ်ကြည့်ချင်တာ
အဲ့တော့152ခုကိုဘယ်လို analyze လုပ်မလဲဆိုတော့အခုဘာနဲ့လုပ်တော့မလဲ unsupervised clustering method နဲ့လုပ်မှာဖြစ်တယ်အဲ့တော့ကြည့်ရအောင် okay unsupervised clustering method ဘယ်လိုလုပ်တယ်လဲဆိုတော့ပြောပြချင်တာအဲ့တော့အခုဒီမှာ job title တွေအမျိုးမျိုးရှိတယ် accounting and finance officer accountant เนาะအဲ့တော့ accounting officer ဆိုတော့ဒီ accountant and finance officer accounting officer accountant ဒါတွေဒီတဘာဝတရားတူတယ်ပေါ့အုပ်စုတူတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဟုတ်တယ်မလားအဲ့တော့ဒီအုပ်စုတူတာတွေကိုတစုခွဲခြင်းနဲ့အဲ့ဒီလိုပဲ sales ဆို sales officer တို့ tele sales တို့ sales and marketing တို့ဒီလိုအုပ်စုတွေကိုလည်းကျွန်တော်တို့ကတစုခွဲခြင်းတယ်အဲ့တော့အလုပ်ကိုင်တွေကိုခေါ်စာတွေကခေါ်တဲ့အခါမှာ title တွေဒီအလုပ်ရှင်ပေါ်မှာမူတည်ပြီးတော့ဒါ title ပေးတဲ့အခါမှာတစ်လေးတွေ꿰တယ်ဒါပေမဲ့သူတို့ဒီသဘောတရားအတူပဲအဲ့တော့ကျွန်တော်တို့ကဘာလုပ်ချင်တာအဲ့ဒီလိုအုပ်စုတူရာတွေကိုဖွဲ့လိုက်ချင်တာပေါ့အုပ်စုဖွဲ့ပြီးတော့ကြည့်ချင်တာဟုတ်ပြီနော်ဒါဟိုသဘောရွယ်ချက်ကိုသဘောပေါက်ပြီးထည့်တယ်အဲ့တော့အဲ့လိုအုပ်စုတူတာတွေကိုတစုတည်းကိုဖွဲ့တော့မယ်လို့စဉ်းစားတဲ့အခါကျတော့ကျွန်တော်တို့ဘယ်လိုသုံးလို့ရမလဲအဲ့တော့ nego traditionally supervised machine learning method ကိုသုံးလို့မရဘူးလားဆိုတော့ရတယ် supervised machine learning ကိုသုံးမယ်ဆိုလည်းသုံးလို့ရတယ်ပေါ့အဲ့တော့ supervised machine learning ကိုသုံးမယ်ဆိုရင်တော့ဘာလုပ်ရမလဲ accounting and finance officer ကိုကျွန်တော်တို့ accountant group တွေထည့်လိုက်မယ်ဆိုပထမဆုံးကိုကလိုက်ပြီးတော့ manually label လုပ်မှာပေါ့ accounting and finance officer accountant ဒီလေ accountant ဥစုတွေကိုသွားမယ်ဟဲ့လားနောက်တစ်ခုက SCCI officer ဆိုလဲ accountant တွေကိုသွားမယ်စသဖြင့်ကျွန်တော်တို့က manually လုပ်ထားမယ်လုပ်ထားပြီးတော့လို့ရှိရင် computer ကနေပြီးတော့မှကျွန်တော်တို့ modeling လုပ်ပြီးသွားတဲ့အခါမှာနောက်အသစ်တွေအတွက် group ဖွဲ့ပေးမယ်ဆိုတော့ဒါပေမဲ့ဒီ manual လုပ်ဖို့ကအများကြီးပဲလိုရမှာပေါ့နော်ခက်တယ်အဲ့ဒီအတွက်ကြောင့်မို့ဒါကို manually မလုပ်တော့ဘူးဘာနဲ့သွားတော့မလဲ unsupervised clustering နဲ့သွားတော့မယ်အဲ့တော့ unsupervised clustering ရဲ့သဘောတရားလေးကိုဒီမှာကြည့်ရအောင်ဒီနေရာမှာ method တစ်ခုနဲ့တစ်ခုကိုမူတည်ပြီးတော့အမျိုးမျိုးပြောင်းသွားနိုင်ပါတယ်အမျိုးမျိုးပြောင်းသွားနိုင်တယ်အဲ့တော့ test ကို cluster လုပ်တာနဲ့ number ကို cluster လုပ်တာနဲ့ image ကို cluster လုပ်တာနဲ့ audio ကို cluster လုပ်တာနဲ့သုံးရတဲ့ method ပုံစံတွေမတူဘူးပေါ့နော်ဒါပေမဲ့ရေဘူးရသဘောကိုကျွန်တော်ပြောပြမှာဖြစ်တယ်အဲ့တော့ဟုတ်ပြီပထမဆုံးဒီ test တွေ images တွေကိုကျွန်တော်တို့ cluster လုပ်တော့မယ်ဆိုလို့ရှိရင်ပထမဆုံးသူတို့ကို number တွေအဖြစ်ပြောင်းယူတယ်ဒါကို feature pattern လို့ပြောတယ် okay အဲ့တော့ဒီဥပမာအခုဒီမှာပေးထားတဲ့ test လေးက accounting and finance officer ပေါ့ဒီ accounting and finance officer ကို feature pattern အဖြစ် number အဖြစ်ပြောင်းယူတယ်ပြောင်းယူတဲ့အခါမှာနီးအမျိုးမျိုးတွေရှိမှာပေါ့ဥပမာဆိုပါဆို accounting and finance officer ဆိုရင်ဒီမှာစကားလုံး၄လုံးပါတဲ့အတွက်သူလို၄လုံးပါရင်၄နဲ့ဖော်ပြမယ် work out စကားလုံးအရေးအတွက်ဒါနဲ့လည်းဖော်ပြလို့ရတယ်။အော်ဒါမှမဟုတ် alphabetical အရေးအတွက်ဖော်ပြလို့ရတယ်။ okay ဆိုတော့ဟုတ်ပြီ accounting and finance officer နဲ့ accountant နဲ့ဒီနှစ်ခုကတူတယ်လို့ဘယ်လိုလုပ်သိမလဲ။ခုနကပြောတဲ့ work out နေနဲ့တွားမတူတယ်လို့မသိတော့ဟုတ်ပြီနော်အဲ့တော့လူတွေကနောက်ထပ် feature pattern တိဆောက်တဲ့အခါမှာအမျိုးမျိုးတွေတိဆောက်လာတယ်ဒီ law ဒီသဘောတရားတွေပါတဲ့ဟာကိုတိဆောက်လာတယ်ပေါ့နော်အဲ့တော့အဲ့ဒီမှာတိဆောက်လာတဲ့အခါမှာကျွန်တော်တို့က test တွေမှာဆိုလို့ရှိရင်သူမှာအများကြီး method တွေပါလာတယ် tokenization တို့ lemonization တို့ဒီ data ဒီဟာတွေတော့အသေးစိတ်မပြောတော့ပါဘူးအဲ့တော့သဘောတရားကတော့ဥပမာ accounting နဲ့ accountant နဲ့တူတယ်ဆိုရင်ကျွန်တော်တို့account လို့သူ့ရဲ့ base စကားလုံးပေါ့ accounting နဲ့ accountant မှာ base စကားလုံးဒီ account ကိုဆွဲထုတ်လိုက်တယ်ဆိုရင်တော့ဒီနှစ်ခုကတူတယ်လို့မြင်သွားမှာပေါ့နော် computer အနေနဲ့မြင်သွားမှာပေါ့ဆိုတော့အဲ့ဒီလိုနီးမျိုးသုံးတယ်ဥပမာဒီနောက်ပြမဲ့ဥပမာတော့ကျွန်တော် TF IDF ကိုသုံးထားတယ်ပေါ့ဆိုတော့ TF IDF ဆိုလို့ရှိရင်လည်းသူကဒီထဲမှာပါတဲ့ frequency ပေါ့ဒီစကားလုံးကဒီ phrase လေးမှာဒီစကားလုံးဘယ်နှကြိမ်ပါတယ်လဲအဲ့ဒါနဲ့ဒီစကားလုံးကဒီtotal test တစ်ခုလုံးမှာဆိုရင်ဘယ်နှကြိမ်ပါတယ်လဲအဲ့ဒါရဲ့ frequency ratio လေးတွေကိုကြည့်ပြီးတော့သွားတာပေါ့ဆိုတော့အမျိုးမျိုးရှိတယ်အဲ့တော့ဒါပေမဲ့သဘောတရားပြောချင်တာကငကိုပေးထားတဲ့ raw data ဒီ test ဖြစ်မယ် image ဖြစ်မယ်တခုခုဖြစ်မယ်ပေါ့အဲ့ဒါကိုကျွန်တော်တို့ဘာအဖြစ်အသွင်ပြောင်းယူတယ်လဲဆိုတော့ feature pattern အဖြစ်အသွင်ပြောင်းယူလိုက်တယ် okay ပြီးတော့အဲ့ဒီ feature vector ကိုကျွန်တော်တို့ကဥပမာ feature vector site အရန်ကြီးနေတယ်ဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုလို့ရှိရင် dimension reduction တွေလုပ်ပြီးတော့သူတို့ကိုတူရာတွေအုပ်စုဖွဲ့လိုက်တယ်ဒီမှာဆိုအပြာနဲ့အစိမ်းနဲ့ကျွန်တော်နှစ်ခုရှင်းပြထားတယ်အဲ့တော့အပြာနဲ့အစိမ်းနဲ့နှစ်ခုရှင်းပြထားတဲ့အခါမှာဘာဖြစ်မလဲဆိုတော့အပြန်နဲ့အစိမ်းကိုကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲပေါ့နော်ဘယ်လိုလုပ်လို့ရမလဲဆိုတာကလေဒီ space မှာပေါ့နော်ဒီ feature space မှာသူတို့နီးတယ်ဆိုရင်နီးတာတွေကိုမူတည်ပြီးတော့အုပ်စုဖွဲ့လိုက်လို့ရတယ်ဒါလည်းတနည်းပေါ့ဒါမှမဟုတ်လို့ရှိရင်သူတို့ဒီdistribution ပုံစံတစ်ခုထဲမှာရှိနေတာပေါ်မှာမူတည်ပြီးတော့လေသူတို့ကိုအုပ်စုဖွဲ့လို့ရတယ်အဲ့တော့အုပ်စုဖွဲ့တဲ့နည်းလမ်းလေးတွေလည်းအမျိုးမျိုးရှိမှာပေါ့
အဲ့လိုအုပ်စုဖွဲ့တဲ့အခါမှာလည်းကျွန်တော်တို့ကဘာတွေရှိမလဲဆိုလို့ရှိရင်ခုနက similarity score ဒီ point နဲ့ဒီ point နဲ့နီးပါတယ်ဆိုတော့ဘာနဲ့သတ်မှတ်မှာဒီ pattern နဲ့ဒီ pattern နဲ့နီးပါတယ်ဆိုတော့ဘာနဲ့သတ်မှတ်တော့အဲ့ဒီသတ်မှတ်တဲ့ method ပေါ်မှာမူတည်ပြီးတော့လေဒါ clustering method တွေအမျိုးမျိုးပြောင်းသွားတာပေါ့နော်ဆိုတော့တခါနေကြတော့လေကျွန်တော်တို့ cluster site တွေနဲ့သတ်မှတ်တယ်အနည်းဆုံးဒီ cluster ရဲ့ size တွေဘယ်လောက်ရှိရမလဲဆိုတာမျိုးနဲ့သတ်မှတ်တာမျိုးလည်းရှိတယ်ဆိုတော့ concept ကတော့ဒါလေးပါပဲကိုပေးလိုက်တဲ့ raw data ကို feature အဖြစ်ပြောင်းမယ်အဲ့ဒီ feature ထဲမှာသူတို့ရဲ့ similar တစ်ခုခုပေါ့နော်ကိုသတ်မှတ်လိုက်တဲ့ similarity score ပေါ်မှာမူတည်ပြီးတော့မှသူတို့ကိုအုပ်စုလေးတွေဖွဲ့လိုက်တယ်နော်အဲ့တော့တချို့ algorithm ကြတော့အခုဒီမှာပြထားတဲ့နောက်ပုံလေးမှာဆိုရင်ဒါ k means ပေါ့ဒီမှာဆိုရင်အုပ်စုကိုကြိုသတ်မှတ်ထားတဲ့နှစ်စုအနေနဲ့ပဲဖွဲ့မှာနှစ်စုအနေနဲ့ပဲဖွဲ့မှာဖြစ်တဲ့အတွက်အခုကျွန်တော်ပေးလိုက်တဲ့ test 6လုံးကိုခွဲလိုက်တဲ့အခါမှာ technician repair technician electrical technician ကတော့သူကအုပ်စုတစ်စုတွေ့လားသူတို့ရဲ့ distance ကလည်း close ဖြစ်တယ်ပေါ့နီးတယ်သူတို့အုပ်စုတစ်စုဖွဲ့လိုက်တယ်။နောက် accountant tally say admin ကိုတစ်စုဖွဲ့လိုက်တယ်။ account tally say admin ဒီ distance ဝေးတယ်။သို့တော့သူတို့ကိုအုပ်စုတစ်စုပဲဖွဲ့တယ်။ဘာလို့ဆိုတော့ကျွန်တော်ဒီ k mean မှာအုပ်စုကိုကြိုပြီးတော့ predefine လုပ်ထားလို့နှစ်ခုနေကြိုပြီးတော့ predefine လုပ်ထားဟုတ်ပြီနော်ဒါ k means ကိုအသုံးပြုတာအဲ့တော့ clustering အမျိုးမျိုး method တွေရှိပါတယ်အဲ့တော့ခုနကကျွန်တော်တို့ဒီလက်တွေ့အသုံးချထားတဲ့ပုံစံလေးကိုပြန်ကြည့်မယ်ဆိုလို့ရှိရင်အလုပ်ကိုင်တွေပေါ့နော်အလုပ်ကိုင်တွေကိုကျွန်တော်တို့ clustering and supervised clustering လုပ်လိုက်တယ်ဒီမှာအသုံးပြုထားတဲ့ method ကတော့ k means ကိုအသုံးပြုထားတာမဟုတ်ပါဘူးเนาะအဲ့တော့ဒီမှာ clustering လုပ်လိုက်တဲ့အခါမှာကျွန်တော်တို့အုပ်စုလေးတွေဖွဲ့လို့ရသွားတယ်ပေါ့အဲ့တော့အဲ့ဒီအုပ်စုလေးတွေထဲမှာကြည့်လိုက်မယ်ဆိုတွေ့လိမ့်မယ် sales admin ဒီအုပ်စုတစ်စုထဲမှာရှိတယ်လို့ sales operation executive တို့ sales representative တို့ tele sales တို့ store sales တို့ဒါတွေအကုန်လုံးဒီလေအုပ်စုတစ်စုထဲမှာရှိတယ်ဒီဘက်က account payable officer accountant accounting and finance စသဖြင့် account ပါတဲ့စကားလုံးတွေကလည်းအုပ်စုတစ်စုထဲမှာရှိတာကိုတွေ့ရတယ်အဲ့တော့ဒီအုပ်စုတွေကိုမြင်ရခြင်းအပြင်ကျွန်တော်တို့ဘာကိုလေ့လာလို့ရတယ်လဲခုနကပုံစံပါအဲ့တော့အခုလက်ရှိထိုင်းနိုင်ငံမှာခုနကလို IT တွေဘွဲရတွေမဟုတ်ဘဲနဲ့ပုံမှန်ပေါ့နော်ပုံမှန်ဘွဲတွေဒါမှမဟုတ်ဆယ်တန်းအောင်နေနဲ့တွားမဲ့လူတွေအတွက်ဆိုရင်ဘာတွေက most demanded ဖြစ်တယ်လဲဘာတွေကအလုပ်ခေါ်စာများတယ်လဲဆိုတာကိုကြည့်လို့ရတယ်နော်အဲ့တော့ဘာနဲ့ကြည့်မလဲဆိုရင်ခုနကကျွန်တော်တို့ရဲ့ cluster size လေးတွေအဲ့ဒီ cluster size လေးတွေကဒီ cluster ထဲမှာသူက cluster site ကိုသတ်မှတ်တဲ့အခါမှာ number of job advertisement နဲ့သတ်မှတ်တာပေါ့နော်အလုပ်ခေါ်စာဘယ်နှခုပါတယ်လဲဆိုတာနဲ့သတ်မှတ်တာအဲ့တော့အလုပ်ခေါ်စာများတဲ့ cluster site ကြီးတယ်ဆိုရင်ဒါဒီအလုပ်မျိုးစားတွေဒီmarket ကလိုအပ်နေတယ်ပေါ့နော်ဈေးကွက်မှာလိုအပ်နေတယ်အလုပ်ခေါ်စာများတယ်အဲ့တော့ cluster ကြီးလေသူကဘာကိုပြောရလဲဆိုလို့ရှိရင်ဒီဟာနဲ့ဥပမာ accounting က cluster ကြီးရဲဆို account နဲ့ပတ်သက်တဲ့အလုပ်ခေါ်စာတွေအများများတယ် sales နဲ့ပတ်သက်တဲ့ဟာများတယ်smaller cluster ဆိုတော့ဘာကိုတွေ့ရတယ်လဲဆိုရင်ဒီလို position တွေအတွက်တော့အလုပ်ခေါ်စာကတိတ်မရှိဘူးဆိုတော့တွေ့ရပါလိမ့်မယ်ဒါလေးကတော့ကျွန်တော်ခုနကပြောခဲ့တဲ့ April ကနေ June အထိ Thailand 152ခုသော job advertisement ကိုကျွန်တော်တို့ analyze လုပ်တဲ့အခါမှာရထားတဲ့ result ဖြစ်ပါတယ်အဲ့တော့ဒီမှာဘာတွေ့ရလဲဆိုတော့ sales ပေါ့နော် customer service တို့ admin တို့ဒီအလုပ်တွေကအများဆုံးခေါ်ထားတာကိုတွေ့ရတယ်accounting graphic designer ဒါတွေကလည်းနောက်ကလိုက်တယ် technician နောက်ကလိုက်တယ် warehouse driver kitchen staff marketing ဒီလို position တွေလည်းလုပ်ခေါ်စာမှာတွေ့ရတယ်ပေါ့အရင် percentage နေတဲ့ဟာတွေတော့ကျွန်တော်ဖြုတ်ချထားတယ်เนาะဆိုတော့ကျွန်တော်တို့ကဒီမှာဘာကိုသွားပြီးတော့လေးလာနိုင်တယ်လဲဆိုတော့ဒီထိုင်းနိုင်ငံကိုသွားပြီးတော့အလုပ်လုပ်မယ်လို့စဉ်းစားတဲ့လူတွေသို့မဟုတ်တင်တန်းတွေပေးတဲ့လူတွေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာကိုပေးရမလဲ sales လုပ်ငန်းတွေ customer service တွေ admin နဲ့သက်ဆိုင်တဲ့ skills တွေကိုကျွန်တော်တို့သင်ပေးလိုက်တဲ့နေပေါ့ဆိုတော့ဒီကနေပြီးတော့မှဘယ်လို skills တွေဥပမာ sales အတွက်ဆိုရင်ဘယ်လို skill တွေကိုသူတို့ကအတောင်းများတယ် customer service ဆိုရင်ဘယ်လို sales တွေကိုအတောင်းများတယ်ဆိုတာကိုတော့နောက်ဗီဒီယိုလေးကြာလို့ရှိရင်ကျွန်တော်ထပ်ပြီးတော့ရှင်းပြပါမယ်အဲ့တော့ဒီအခုဗီဒီယိုလေးကိုလိုရတဲ့ရွေချက်က unsupervised clustering ကိုအကြမ်းမြင်ရှင်းပြချင်တာတကြောင်နောက်တစ်ခုကAI နဲ့ machine learning တွေကိုအသုံးပြုတဲ့အခါမှာတကယ်လက်တွေ့အတွက်လူတွေအတွက်ပေါ့နော်သူတို့မြန်မာနိုင်ငံကလူငယ်တွေအတွက်အများကြီးအကျိုးပြုတဲ့အလုပ်တွေလည်းအများကြီးလုပ်လို့ရတယ်ဆိုတာလေးကိုဝေမျှပေးခြင်းနဲ့ရည်ရွယ်ချက်နဲ့ဒီဗီဒီယိုလေးကိုလုပ်ဖြစ်တာဖြစ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်